အောက်ရထွေးသေဆုံးမှုနဲ့ပတ်သက်ပြီးတရားစွဲခံထားသူ၃ဦးကိုဇန်နဝါရီ28ရက်နေ့ကအရှိန်ပိုင်းခံတရားဥပမာရုံးထုတ်ခဲ့ပြီးပြန်ခေါ်တတ်သိအဖြစ်ခင်းဖြစ်ပွားရာဝမ်အနာတိမဲ့ဆိုင်ရဲ့ဆိုင်ဝင်တွေလုံခြုံရေးကိုစစ်ဆေးခဲ့ပါတယ်။အခုဆိုရင်ပြန်ခေါ်တတ်သိ၃ဦးကိုစစ်ဆေးပြီးဖြစ်တဲ့အတွက်နောက်ထပ်ပြန်ခေါ်တတ်သိ9ဦးကိုစစ်ဆေးဖို့ကြံပါသေးတယ်။ပြန်ခေါ်တတ်သိအားလုံးစစ်ဆေးပြီးစွဲချက်ကိစ္စပြုလုပ်ပြီးမှုကိစီမံခံကုန်ကိုပြုလုပ်မှာဖြစ်တယ်လို့ရှင်းပန်းခဲ့တဲ့တရားပြန်ကြားရရှိကပြောပါရယ်။အောက်ရထွေးသေဆုံးမှုနဲ့ပတ်သက်ပြီးတရားစွဲဆိုခံထားသူ၃ဦးကိုလက်သွတ်မှုနဲ့စွဲချက်တင်ထားတာကနေပြီးတော့ရောင်းနှံတရားလွှတ်တော်ကအပြင်းထန်နာကျင်စေမှုပုံမှန်325ဖြစ်ပြောင်းလဲကစွဲချက်တင်အမိန့်ချခဲ့တာပါ။အဲ့ဒီလိုအမိန့်ချပြီးတဲ့အခါမှာအရှိန်ပိုင်းခံတရားကသူတို့၃ဦးကိုဒီဇင်ဘာလ24ရက်နေ့ကအာမခံပေးခဲ့ပါရယ်။အခုဆိုရင်သူတို့၃ဦးဟာအပြင်းထန်နာကျင်စေမှုပုံမှန် 3.5 ကိုအာမခံနဲ့အရှိန်ခံတရားဥပမာမှုရင်ဆိုင်နေရတာဖြစ်ပါတယ်ခင်ဗျာမြန်မာထိုင်းနယ်စပ်အဝင်ထွက်ဂိတ်ဖြစ်တဲ့ကော့တောင်းမြို့မှာကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါတားဆီးကာကွယ်လုပ်ငန်းတွေကိုဇန်နဝါရီလ29ရက်နေ့ကနေစတင်ကကော့တောင်းခရိုင်ကျန်းမာရေးဦးစီးဌာနကဦးဆောင်ပြီးစစ်ဆေးဆောင်ရွက်နေပါတယ်မြန်မာပြည်တောင်ဘက်စွန်းကကော့တောင်းမြို့ဟာခီးသွွားလုပ်ငန်းဖွံ့ဖြိုးကထိုင်းနိုင်ငံကနေစင်နိုင်ငံပေါင်းစုံကခီးသွွားတွေအပြင်ပြည်တွင်းကဝင်ထွက်သွားလာသူတွေလည်းတနေ့ကိုတထောင်ဝန်းကျင်လောက်ရှိတယ်လို့သိရပါတယ်။ဒါကြောင့်မြန်မာနိုင်ငံအတွင်းကူးစက်မှုမရှိဖို့အတွက်နေ့စဉ်နိုင်ငံသားတွေအများဆုံးဝင်ရောက်နေတဲ့ရေစိတ်စစ်ဆေးစခန်းမှာကျန်းမာရေးကျွမ်းကျင်ဝန်ထမ်းတွေကတစ်ဖက်နိုင်ငံကနေတဆင့်ဝင်ရောက်လာတဲ့နိုင်ငံသားနဲ့နိုင်ငံသားတွေကိုကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူတွေပါဝင်လာတာရှိမရှိစစ်ဆေးတော့မှာဖြစ်ပြီးနေဆက်ကိစ္စတင်ဖွင့်လှစ်ခြင်းကနေဂိတ်ပိတ်ခြင်းထိနေ့စဉ်စစ်ဆေးတော့မှာဖြစ်တယ်လို့ခရိုင်ကျန်းမာရေးဦးစီးဌာနကပြောပါတယ်။ဒါတလို့ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူလို့တန်တရားရှိသူကိုစမ်းသပ်တွေ့ရှိရင်လဲကတော့ခရံပြည်သူစေယုံကြီးကိုရေးပေါ်ပို့ဆောင်ကုသပေးနိုင်အောင်စစ်ဆေးစခန်းမှာလူနာတင်ရင်တစည်းအသင့်ထားရှိပြီးတော့ကော့တောင်းစေယုံမှာလည်းတီးသန့်လူနာဆောင်တစ်ခုကိုအသင့်ပြင်ဆင်ထားတယ်လို့သိရပါပါတယ်ခင်ဗျာလက်ရှိတရုတ်ပြည်ထဲမှာကူးစက်ပြန့်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ်အဆုတ်ရောင်ရောဂါကာကွယ်ရေးအတွက်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်မှာရှိတဲ့နေဆက်အဝင်ထွက်ဂိတ်တွေကိုသက်ဆိုင်ရာကစောင့်ကြည့်စစ်ဆေးနေရမှာဒီမနေ့ကကိုဘူးရှင်ရှိတဲ့ခီးသွောနှိုးကိုတွေ့ရှိပြီးမစွန်းရင်ရပါမယ်လဲကာကွယ်ရေးလုပ်ငန်းတွေအရှင်မြင့်ဆောင်ရွက်နေပါတယ်ဒီနှစ်ဦးကတော့မူဆယ်တစ်ဖက်ကမ်းရွှေလီမြို့မှာအလုပ်သွားလုပ်နေတဲ့အသက်26နှစ်အရွယ်ရှိတဲ့အမျိုးသမီးတဦးနဲ့အသက်20ရှိတဲ့အမျိုးသားတဦးတို့ဖြစ်ပြီးရိုးရိုးဖျားနာခြင်းမဖြစ်ကြောင်းတွေ့ရှိရတဲ့ဆိုးရွားမှုရှိဘူးလူနာတွေကိုတော့ကြည့်ရှုအားပေးခဲ့တဲ့မူဆယ်ဂရုနာလူမှုကူညီရေးအသင်းဥက္ကဋ္ဌဦးတောင်းထွန်းကဒီဝီကိုပြောပါတယ်ကိုဘူးရှင်ကြီးသူတွေဟာမစွန်းရင်ရပါမယ်လဲကိုရိုနာဗိုင်းရပ်စ်ကာကွယ်အရှိန်မြင့်ဆောင်ရွက်ဖို့အတွက်မူဆယ်ခရိုင်ဥချုပ်ရေးမှူးဦးလိုက်စိုးတန်ဦးဆောင်ကခဏိမနဲ့မှာဌာနဆိုင်ရာအဖွဲ့ပေါင်းစုံအစည်းအဝေးကျင်းပပြီးလုပ်ငန်းစဉ်တွေချမှတ်ခဲ့လို့ပြောပါရတယ်။အဲ့ဒီစည်းဝေးကနေမူဆယ်ခရိုင်မှာရှိတဲ့နေဆက်ဝင်ပေါက်တွေဖြစ်တဲ့မန်ဝင်းစင်ဖြူနန်းတော်ကျင်ဆန်းကြော့ပန်ဆိုင်မုံကိုနတ်ခမ်းစတဲ့ဝင်ပေါက်ဝင်လာသူတွေကိုကျန်းမာရေးစစ်ဆေးဖို့ကျန်းမာရေးဝန်ထမ်းတွေအပြင်ပရိုက်တာလူမှုကူညီရေးအဖွဲ့ဝင်တွေကပါအဖြစ်ကူညီဖို့ဆွေးနွေးနေပြီးခင်ဗျစစ်စေးကရိယာတွေတက်ဆင်တယ်အောင်ကြိုးစားသွားမယ်လို့ဆိုပါရယ်တရုတ်ပြည်ထဲမှာပြိမိနေတဲ့မြန်မာနိုင်ငံသားတွေရောတရားဝင်လမ်းကနေပြန်လာမဲ့သူတွေရောမိမိကိုယ်တိုင်နေမကောင်းဖြစ်တယ်လို့တန်တရားရှိရင်ညစ်စဲကျမ်းမာရေးဆေးရုံဆေးခန်းတွေမှာတွားပြဖို့လိုအပ်ကြောင်းဦးတောင်းထွန်းကပြောသွားပါရယ်တရုတ်ပြည်ထဲမှာမြန်မာပြည်ကရွှေပြောင်းလူသမားတွေတင်းချီရှိနေတယ်လို့လည်းခမန်းပြောဆိုတာရှိပါတယ်ခင်ဗျာတွေးချင်းတို့ရဲ့ပွဲတော်စီပွဲတော်ကိုလာမယ့်ဖေဖော်ဝါရီလ၁ရက်နေ့မှာစတင်ဖွင့်လှစ်သွားမှာဖြစ်တယ်လို့ပွဲတော်ဖြစ်မြောက်ရေးတာဝန်ကကိုတေဇာဝင်းထုံးကပြောဆိုလိုက်ပါတယ်ဒုတိယကျင်းပကျင်းပပြုလုပ်မဲ့သွေးချင်းတို့ရဲ့ပွဲတော်စီကိုအခုနှစ်မှာတော့ကြားပြည်နယ်ကဥဆောင်ကျင်းပပြုလုပ်သွားမှာဖြစ်ပါတယ်အခမ်းအနားစတင်ဖွင့်လှစ်တဲ့နေ့မှာတော့မငင်းကြလို့မဖြစ်ဘူးဆိုတဲ့တေးချင်းတွေကိုကြားပြည်နယ်ရဲ့ဒဂွန်တိုင်ကိုလည်းကြားပြည်နယ်ကလူဝင်အား300ကျော်နဲ့ကပြဖြိုပြေသွားမှာလည်းဖြစ်ပါတယ်အခမ်းအနားမှာဖြိုပြေအစီအစဉ်တွေတိုင်းရင်းသားတွေရဲ့မစ်ပြိုင်မဲတွေကိုလည်းလှူဆောင်သွားမှာဖြစ်ပါတယ်အခမ်းအနားမှာအဆိုတော်ဇော်ဝင်းထုံးဝေလတာဒီလူအောင်ထက်နီနီခင်စောချမ်းချမ်းစတဲ့အမှုပညာရှင်တွေဖြောပြေတင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာတရုတ်နိုင်ငံဝူဟန်မြို့မှာစတင်ဖြောပါခဲ့တဲ့ကိုရိုနာဗိုင်းရပ်စ်ရောဂါအပါအဝင်လေထဲကနေတဆင့်ကူးစက်တက်တဲ့ရောဂါတွေအတွက်မြန်မာနိုင်ငံသားတွေဟာစောင့်ရန်ရှောင်ရန်တွေကိုသိရှိထားပြီးဖြစ်တယ်လို့ကျွမ်းပိုင်တဲ့အကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြေထွေးကပြောဆိုလိုက်ပါတယ်ဇန်နဝါရီလ29ရက်နေ့ကရန်ကုန်တိုင်းပြည်သူ့ကျန်းမာရေးဦးစီးဌာနမှာပြုလုပ်တဲ့2019ဝူဟန်ကိုရိုနာဗိုင်းရပ်စ်အကြောင်းသိကောင်းစရာဆွေးနွေးပွဲမှာပြည်ထောင်စုဝန်ကြီးကပြောဆိုလိုက်တာပါမြန်မာနိုင်ငံအနေနဲ့ဝူဟန်ကိုရိုနာဗိုင်းရပ်စ်ရောဂါပိုးမစတင်ခင်ကတည်းက H1N1 ရာသီတုတ်ကွေးဖြစ်ပွားဘူးတာတွေရှိတဲ့အတွက်လေထဲကကူးစက်တဲ့ရောဂါတွေကာကွယ်မှုအပိုင်းမှာကောင်းမွန်တဲ့အသိတွေကိုပြည်သူတွေကရနေတယ်လို့
ဝန်ကြီးကပြောပါရယ်ကိုရိုနာဗိုင်းရပ်စ်ပြန့်နှံ့မှုအခြေအနေကိုကမ္ဘာ့ကျန်းမာရေးဘက် WHO ကဒီလိုကျန်းမာရေးအရေးပေါ်အခြေအနေမကြေညာသေးသလိုလူချင်းချင်းကူးစက်မှုအတွက်လည်း limited human disease လို့ထုတ်ပြန်ထားကြောင်းလည်းပြည်တော်စုဝန်ကြီးကပြောပါရယ်ဒီကနေ့ဇန်နဝါရီလ28ရက်နေ့ထိနောက်ဆုံးရရှိထားတဲ့စာရင်းတော့တရုတ်နိုင်ငံအပါအဝင်ကမ္ဘာတဝန်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူပေါင်း 4,500 ကျော်အထိမြင့်တက်လာနေပြီးသေဆုံးသူ 100 ကျော်ရှိနေပြီဖြစ်ပါတယ်ခင်ဗျာ တမင်လူမျိုးတွေစီကနိုင်ငံသားတပ်တေခံကပ်ပြပြုလုပ်ခငွေကြေးရယူခဲ့တဲ့ဘာသာရေးခေါင်းဆောင်တွေကိုလိုင်းဘွဲ့မျိုးနဲ့တရားဝင်ကငွေကြေးလည်လည်မှုနဲ့တရားဆွဲဆိုထားတယ်လို့သိရပါတယ်။တမီလူမျိုးတွေစီကနေနိုင်ငံသားစစ်စီကပ်ပြပြုလုပ်ခတဦးကိုငွေကျပ်3,200ကောက်ခံပြီးတော့၃နှစ်နီးပါးကြာမြင့်တဲ့ဆောင်ရွက်ပေးတာမရှိလို့ဒေသခံတွေကအမှုဖွင့်လှစ်ခဲ့တာဖြစ်ပြီးတော့ကင်ပြည်နယ်လိုင်းဘွဲ့မျိုးနဲ့တရားဝင်မှာတရားရင်ဆိုင်နေရတာပါ။ကင်ပြည်နယ်လူမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဆိုင်ရာဒုတိယပြည်နယ်ဦးစီးမှုဦးအောင်ဝင်းကသူတို့ဌာနဆိုင်ရာအနေနဲ့ပါဝင်ပတ်သက်မှုမရှိတဲ့အတွက်ကြောင့်မလို့ဌာနဆိုင်ရာအနေနဲ့သူတို့ကိုအထက်ဌာနရဲ့ညွှန်ကြားချက်တွေပေါ်မူတည်ပြီးတော့ဆောင်ရွက်သွားဖို့ပဲရှိတယ်လို့ပြောပါရယ်နိုင်ငံသားတပ်တေခံကပ်ပြပြုလုပ်ခပြည်လူပေါင်း218ယောက်စီကနေ2019ခုနှစ်အောက်တိုဘာလ10ရက်နေ့ကစတင်ပြီးအရစ်ကျရယူဝင်စုစုပေါင်း69သိန်းကျော်ကိုဘာသာရေးခေါင်းဆောင်တွေကရယူခဲ့တယ်လို့ဒေသခံတွေကဆိုပါရယ်ငွေတောင်းခံခဲ့တဲ့တောင်းရှိသူတွေကို2019ခုနှစ်ဧပြီလ28ရက်နေ့ကနေပြီးရဲစခန်းမှာဒေသခံတွေကပုံမှန်420လေလံမှုနဲ့အမှုဖွင့်ထားပါတယ်ခင်ဗျာမန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်ရွှေစာရံကျေးရွာအုပ်စုကျွဲ့နှဖားကျေးရွာမှာရှိတဲ့တောင်သူဦးရေ100လောက်ရဲ့ဆက်ပြိုးမြေက6ရွာကိုအမှတ်121ထောက်ပံ့ပို့ဆောင်ရေးတပ်နဲ့ G951 တပ်ရင်းကခြံခတ်ကအတင်းဖယ်ရှားခဲ့တဲ့အတွက်ဒင်းစာရှင်းလင်းပွဲကိုပြုလုပ်ခဲ့ပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးအမှတ်121ထောက်ပံ့ပို့ဆောင်ရေးတပ်ကတောင်ဝရှိသူတူကထုံးဖို့ကျိုးဝိုင်းတက်တော်မြေ600ဧကကိုကျိုးဝိုင်းကတက်တော်ကလွှဲပြောင်းပေးခဲ့ကြောင်းတပ်မတော်အတွက်ကုန်ကျန်းတွေဖြည့်ဆည်းနိုင်ရေးချီမြင်တဲ့အထည်ဆက်ရုံတွေဝါကုန်ကျန်းတွေဖြည့်ဆည်းနိုင်ရေးတရင်တပ်ဖွဲ့တွေတတ်တာချောင်းကြီးတက်ရံမုံဝေရရှိရေးတို့အတွက်တပ်ပိုင်မြေရရှိခြင်းဖြစ်ပြီးမြေယာရော့ကျင်းငွေတွေလည်းပေးထားတယ်လို့ပြောပါတယ်။အဲ့ဒီမြေအောင်မှုနဲ့ပတ်သက်ပြီး၃ချိန်တိုင်းတိုင်ကြားခဲ့ပေမဲ့ဆောင်ရွက်ပေးခြင်းမရှိသေးဘူးလို့သိရပါတယ်။ရော့ကျင်းမယူရင်အဖမ်းခံရမယ်ဆိုလို့44ဦးကတော့ရော့ကျင်းယူခဲ့တယ်လို့ဆိုပါတယ်။အခုချိန်ထိထောင်ထဲရောက်နေတဲ့တောင်သူ2ဦးနဲ့10ဦးကတော့အမှုရင်ဆိုင်နေရကတိုက်အိမ်9လုံးလောက်ဖြိုဖျက်ခံထားရပါတယ်။မြေအောင်အသိခံထားတဲ့တောင်သူတွေကနေစရာမရှိ၊လုပ်ကိုင်စားသောက်စရာမရှိတဲ့အတွက်သမရထံအတနာခံစားတင်ပြသွားမယ်လို့သိရပါတယ်။လွန်ခဲ့တဲ့တနေ့ခွဲကမြေစစ်ကော်မတီရဲ့ထုတ်ပြန်ချက်အရမြေယာအမှုပေါင်း9000ကျော်မှာ900ပဲရှင်းနိုင်သေးတယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာ။မကွေးတိုင်းဒေသကြီးအတွင်းကိုဝင်ရောက်ခဲ့တဲ့တရုတ်နိုင်ငံသားတွေနဲ့တရုတ်ပြည်ကပြန်လာတဲ့လူသားတွေရဲ့ကျန်းမာရေးအခြေအနေတွေကိုစောင့်ကြည့်ဖို့ဆောင်ရွက်ထားတယ်လို့မကွေးတိုင်းဝန်ကြီးချုပ်ကဇန်နဝါရီလ28ရက်နေ့ကပြောဆိုလိုက်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့ယောဂာနဲ့ပတ်သက်ပြီးတော့တိုင်းဆိုးကအဖို့အနေနဲ့အစည်းအဝေးပြုလုပ်ပြီးဆုံးဖြတ်ခဲ့တာလို့ဝန်ကြီးချုပ်ကပြောပါရယ်လွန်ခဲ့တဲ့9ရက်လောက်ကကူးစက်ယောဂာစတင်ဖြစ်ပွားခဲ့တယ်ဝူဟန်မြို့ကလုပ်ငန်းရှင်တဦးမကွေးတိုင်းအတွင်းကိုဝင်ရောက်မှုရှိခဲ့တဲ့အတွက်အဲ့ဒီလုပ်ငန်းရှင်ရဲ့ကျန်းမာရေးအခြေအနေကိုစောင့်ကြည့်နေတယ်လို့ဆိုပါရယ်လက်တလုံးမှာတော့တရုတ်ပြည်ကနေပြီးတော့ပြန်လာမယ်မြန်မာလူသား180လောက်မှာမကွေးတိုင်းအတွင်းက6ရောက်ပါတဲ့အတွက်သူတို့ရဲ့ကျန်းမာရေးအခြေအနေတွေကိုလည်းတခြားစောင့်ကြည့်သွားမှာဖြစ်တယ်လို့သိရပါရယ်ခင်ဗျာလက်ရှိရခိုင်တပ်မတော်အေအေဖန်းစည်းထားတယ်လို့ယူဆခံထားတဲ့တပ်မတော်ပိုင်းစီးပွားရေးလုပ်ငန်းတစ်ခုဖြစ်တဲ့ဆက်သွယ်ရေးအော်ပရေတာမိုင်တဲကဝန်ထမ်းတဦးဟာအခုချိန်ထိဘာဆက်သွယ်မှမရသေးဘူးလို့မိုင်တဲကုမ္ပဏီရဲ့ပြင်ပဆက်ဆံရေးအရာရှိချုပ်ဦးစော်မင်းကပြောပါရယ်အဲဒီကိစ္စနဲ့ပတ်သက်လို့ဒီတစ်ပတ်အတွင်းမှာဝန်ထမ်းတဦးကိုဖန်းစည်းထားတဲ့ဘယ်ဖွဲ့စည်းကိုမဆိုအမြန်ဆုံးဆက်သွယ်ပါဆိုတဲ့အချက်တွေကိုထည့်သွင်းပြီးကြေညာချက်တစ်စောင်ထုတ်ပြန်သွားမယ်လို့လည်းဆိုပါရယ်လက်ရှိဖန်းစည်းခံထားတဲ့မိုင်တဲကပြည်နယ်ဆက်သွယ်ရေးဆိုင်ရာညွှန်ကြားမှုဦးစော်ထွန်းအောင်နဲ့ရင်မောင်းဦးစော်သိမ်းမောင်တို့ဖြစ်ပြီးသူတို့ကိုကြောက်တော်မျိုးတောင်ပေါက်ကျေးဝါနေမှာပျောက်ဆုံးသွားတာဖြစ်ပါတယ်။ဒါပေမဲ့လည်းအဲ့ဒီကိစ္စနဲ့ပတ်သက်ပြီးပြီးခဲ့တဲ့ဒီဇင်ဘာလ28ရက်နေ့မှာတပ်မတော်ကာကွယ်ဦးစည်းချုပ်ယုံကရခိုင်တပ်မတော်အေအေဖန်းစည်းသွားတယ်ဆိုတာကိုသတင်းထုတ်ပြန်ခဲ့ပါတယ်။အခုချိန်ထိဖန်းစည်းခေါ်ဆောင်သွားခံရတဲ့ဝန်ထမ်း2ဦးဟာလက်ရှိအချိန်ထိဘာဆက်သွယ်မှမရတဲ့အတွက်ကူညီလှုပ်ဆောင်မှုကိုခက်ခဲဖြစ်နေတယ်လို့ပြည်မဆက်ဆံရာရှိချုပ်ဦးဆောင်မင်းကပြောပါရယ်မိုင်တဲဟာတပ်မတော်ကပိုင်ဆိုင်တဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်ပြီးဗီယက်နမ်
တပ်မတော်ကရင်းနှီးမြှုပ်နှံထားတဲ့စက်တွေအော်ပရေတာလုပ်ငန်းလည်းဖြစ်ပါတယ်မြန်မာနိုင်ငံထဲကိုတရုတ်နိုင်ငံကထွက်ရှိတဲ့အာလူးတွေတင်သွင်းလာတဲ့အတွက်ဒေသထွက်အာလူးဈေးကောင်းမရရှိတော့ပဲအာလူးစိုက်တောင်သူတွေအခက်အခဲကြုံတွေ့နေရပါတယ်အာလူးမျိုးတွေကိုနိုင်ငံခြားကနေတပိတ်တာ2000ဝန်းကျင်အခွန်ဆောင်ဝယ်ယူစိုက်ပျိုးပြီးဈေးကွက်ထဲပြန်လည်ရောင်းချတဲ့အခါမှာပိတ်တာ900ဝန်းကျင်ပဲရရှိရတဲ့အတွက်အရှုံးနဲ့ရင်ဆိုင်နေရတယ်လို့အာလူးဆိုင်တောင်သူတို့ကပြောပါတယ်တရုတ်အာလူးတွေဟာရန်ကုန်မန္တလေးမြို့တွေမှာအဝင်များပြီးဈေးပေါပေါနဲ့ရတဲ့အတွက်ဒေသထွက်အာလူးကိုဝယ်လိုအားလျော့သွားတာလည်းဖြစ်ပါတယ်တရုတ်အာလူးဝင်လာတဲ့အတွက်အာလူးဆိုင်တောင်သူတွေအပြင်ပွဲရုံတွေလည်းအခက်အခဲဖြစ်စေရလို့အောင်မန်းမြို့မှာရှိတဲ့အာလူးပွဲရုံပိုင်ရှင်ကပြောပါတယ်ချမ်းပြည်နယ်တောင်ပိုင်းပင်လောင်းဒေသမှာအာလူးဆိုင်ခင်းရေကတောင်ကနန်းရှိပြီးတစ်နှစ်ကို3ကြိမ်စိုက်ပျိုးကြပါတယ်ဈေးကွက်အာမခံချက်မရှိတဲ့အပြင်တေးအာလူးကိုဘလို့နီးလန်းတွေနဲ့တင်သွင်းခွင့်ရလဲဆိုတာတောင်သူတွေမသိတာကြောင့်အခုနှစ်မှာအာလူးဆိုင်တောင်သူတွေအရှုံးနဲ့ရင်ဆိုင်နေရတယ်လို့နောင်တရာအာလူးအသိဉာဏ်ခရကပြောပါတယ်ရှမ်းပြည်နယ်တောင်ပိုင်းနေရာတော်တော်များများမှာအာလူးဆိုင်ပြိုးမှုရှိနေပြီးပင်လောင်းမြို့နယ်မှာတော့အာလူးကိုအဓိကထားဆိုင်ပြိုးလုပ်ငန်းကြပါတယ်ခင်ဗျာပြည်မျိုးကတရားဆိုင်ုံတွေကိုရောင်းမဲ့ကြံတွေစုပုံနေရကြောင့်ပြည်မျိုးအရှိတ်ဘက်မြရာကျွရအဝင်လန်းကနေကြံကားစီရရကြောတောင်းတင်နေပါတယ်ပြည်မျိုးမြရွာတကြားဆက်ကပုံမှန်ဝယ်ယူနေတဲ့ကြံကိုရှော့ချလိုက်ပြီးဆက်ယုံဝင်းထဲမှာလဲကြံကားတွေရက်နံခွေမပေးတော့တာကြောင့်လမ်းဘေးမှာကြံကားတွေကိုရက်တန့်ထားလိုက်ရပါတယ်အဲဒီလိုရက်တန့်ထားလိုက်ရမှာနေ့ရက်နေ့ကနေ9ရက်နေ့ထိကြာလာတာကြောင့်ကြံတွေအချိန်ရော့ကြပြီးလမ်းဘေးမှာပဲအိတ်ဆောင်နေရတာကလည်းဒုက္ခရောက်နေကြရတယ်လို့ပြည်မျိုးနဲ့ဓမ္မတော်ကြီးရွာကကြံဆိုင်တောင်သူကိုသက်မင်းအောင်ကပြောပါတယ်ဆက်ယုံဘက်ကတော့ပြည်မျိုးနဲ့ပတ်ဝန်းကျင်ကတကြားဆက်ယုံတွေကစင်းနှင်ချလိုက်တာကြောင့်ဒီမှာလာပြီးစုပြုံနေကြကတန်တောင်းချီတဲ့တချို့ကြံကားကြီးတွေဦးစားပေးတွင်းထားတာကြောင့်မြရွာတကြားဆက်ကအထွေထွေမန်နေဂျာဦးမြောင်ဝင်းကပြောပါတယ်ခင်ဗျာအိန္ဒိယမြို့မှာနေဆက်ဖြစ်တဲ့တမူးမြို့မှာဟိုရန်မြို့ကကိုရိုနာဗိုင်းရပ်စ်ရောဂါတားဆီးရေးစစ်ဆေးမှုတွေကိုဇန်နဝါရီလ29ရက်နေ့ကစပြီးပြုလုပ်ခဲ့ပါတယ်အိန္ဒိယမြို့မှာတတန်တကားဂိတ်နဲ့နံပါတ်2ဂိတ်မှာမနေ့7နိုင်ကနေညနေ9နိုင်အထိဝင်လာသူတွေကိုဖျားရှင်းရှင်းစစ်ဆေးပြီးအပြားမရှိပါပဲတမူးမြို့ကိုဝင်ဝင်ပေးသွားမယ်လို့လွှတ်တော်ကိုယ်စားလှယ်ဦးမြင့်နိုင်ဦးကပြောပါရယ်ကိုရိုနာဗိုင်းရပ်စ်ရောဂါတားဆီးရေးစစ်ဆေးမှုတွေကိုတမူးနယ်စပ်မှာရှိတဲ့နယ်စပ်ဝင်ပေါက်တွေမှာဖေဖော်ဝါရီလကုန်အထိဆောင်ရွက်တော့ဖြစ်ပြီးတမူးမြို့ပြည်သူစေယုံကြီးမှာလည်းဆရာဝန်ကြီးနဲ့တကွာကျန်းမာရေးဝန်ထမ်းတွေပူးပေါင်းဝင်စစ်ဆေးသွားမယ်လို့သိရပါရယ်ဇန်နဝါရီလ29ရက်စစ်ဆေးမှုတွေပြုလုပ်ရမှာတော့အပြားရှိပြီးဝင်လာသူတယောက်မှမရှိဘူးလို့သိရပါရယ်ခင်ဗျာမွန်ပြည်နယ်အတွင်းကဒေတာဖွံ့ဖြိုးရေးလုပ်ငန်းကဏ္ဍရုံနဲ့ပတ်သက်ပြီး UNDP ကနေဘီလီယံဒေါ်လာ4သန်းကူညီထောက်ပံ့ပေးသွားမှာဖြစ်တယ်လို့ UNDP ရေးမြို့တာဝန်ခံကပြောပါရယ်2019ခုနှစ်ကနေ2020အထိဘီလီယံဒေါ်လာ2သန်းကိုပြည်သူလူထုပူးပေါင်းပါဝင်တဲ့အလုံးစုံဆွေးနွေးပွဲတွေကနေတဆင့်အဓိကလိုအပ်ချက်ရှိနေတဲ့မြို့နယ်အသီးသီးကလမ်းမဆက်တော်ရေးကဏ္ဍတွေမှာဦးစားပေးတုံးဆွဲခဲ့ပြီးဖြစ်တယ်လို့ဆိုပါရယ်2020-21ဘန်နာနှစ်မှာလဲကျန်ရှိတဲ့အမေရိကန်ဒေါ်လာ2သန်းကိုပြည်သူလူထုနဲ့ပူးပေါင်းပြီးအလုံးစုံဆွေးနွေးပွဲတွေကနေတဆင့်ထွက်ပေါ်လာမဲ့ရလဒ်ကိုအခြေခံပြီးဒီမိုကရေစီနှီးကြထက်မှန်အကောင်အထည်ဖော်သွားဖို့ရှိနေတယ်လို့သိရပါတယ်ခင်ဗျာကိုရိုနာဗိုင်းရပ်စ်အဆုတ်ရောင်ရောဂါကာကွယ်ရေးအတွက်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခဲမှာရှိတဲ့နေဆက်အဝင်ထွက်ဂိတ်တွေကိုတဆန်ကစောင့်ကြည့်စစ်ဆေးနေရမှာဇန်နဝါရီလ29ရက်နေ့ကကိုပူချင်းရှိတဲ့ခရီးသွားနှုတ်ကိုတွေ့ရှိခဲ့တာပါအဲ့ဒီနှစ်ဦးမှာမူဆယ်တဖက်ကမ်းရွှေလီမြို့မှာအလုတ်သွားလုတဲ့အသက်26နှစ်အရွယ်ရှိတဲ့မျိုးသမီးတဦးနဲ့အသက်20အရွယ်ရှိတဲ့မျိုးသားတဦးတို့ဖြစ်ပြီးရိုးရိုးဖျားနာခြင်းပဲဖြစ်ကြောင်းတွေ့ရှိရတဲ့အတွက်စိုးရင်စရာမရှိဘူးလို့လူနာတွေကိုတော့ကြည့်ရှုအားပေးခဲ့သူမူဆယ်ဂရုဏာလူမှုကူညီရေးအသင်းဥက္ကဋ္ဌဦးတောင်ထွန်းကဒီဝီကိုပြောပါရယ်ထိုင်းမြန်မာနယ်စပ်မှာလဲကိုရိုနာဗိုင်းရပ်စ်ကူးစက်မှုကြိုတင်ကာဝယ်တဲ့အနေနဲ့ဒါချီလိတ်မြို့မြန်မာထိုင်းချစ်ကြည်ရေးတရားတက်မှာအနည်းရောရောင်ကြည်သုံးလူလျောက်ဘူးချင်းတိုင်းဆက်နဲ့ခီးသွွားတွေကိုစတင်စစ်ဆေးနေပါပြီ။ဘူးချင်းတိုင်းဆက်ကိုနိုင်ငံသားသားခီးသွွားအများဆုံးဝင်ရောက်တဲ့တရားတရဲ့ပြပအဝင်ဘက်ချမ်းမှာထားရှိပြီးဝန်ထမ်းအင်အားလည်းထပ်မံတိုးမြင့်ကခီးသွွားတွေကိုစောင့်ကြည့်စစ်ဆေးသွားမယ်လို့ချမ်းပြည်နယ်ခြေပိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနဒုတိယညွှန်ကြားမှူးဒေါက်တာဘာဆိုးတက်ကပြောပါရယ်။နေဆက်ကော်တောင်းမြို့မှာလည်းကိုရိုနာဗိုင်းရပ်ကူးစက်ရောဂါတားဆီးကာကွယ်လုပ်ငန်းတွေကိုဇန်နဝါရီလ29ရက်နေ့ကနေစတင်ကကိုတောင်းခဲကျမ်းမာရေးဦးစီးဌာနကဦးဆောင်ပြီးစစ်ဆေးဆောင်ရွက်နေပါတယ်။လက်တလုံးမှာကိုရိုနာဗိုင်းရပ်ကူးစက်ခံရသူလို့တန်လျာရှိသူကိုစံသက်တွေ့ရှိရင်ကိုတောင်းခဲပြည်သူစေယုံကြီးကိုအရေးပေါ်ပို့ဆောင်ကူတာပေးနိုင်အောင်စစ်ဆေးစခန်းမှာလူနာတင်ရင်စည်းအသင့်ထားရှိကာ
ကောတောင်းဆေးရုံမှာလည်းတည်တံ့လူနာဆောင်တစ်ခုကိုအသိပြင်းစင်ထားတယ်လို့သိရပါတယ်။အလားတူပဲအိန္ဒိယမြန်မာနယ်စပ်မြို့ဖြစ်တဲ့တမူးမြို့ရှိနယ်စပ်ဝန်ထမ်းပေါက်တွေမှာကိုရိုနာဗိုင်းရပ်စ်ရောဂါကာကွယ်ရေးကိုစောင့်ကြည့်စစ်ဆေးတာတွေစတင်ပြုလုပ်နေပါပြီ။အိန္ဒိယမြန်မာနယ်စပ်မှာစောင့်ကြည့်စစ်ဆေးမှုတွေရအပြားရှိပြီးဝန်လာသူတဦးမှမရှိသေးဘူးလို့သိရပါတယ်ခင်ဗျာ။ရာဝီတိုင်းဒေသကြီးပသိမ်ခရိုင်မှာဇန်နဝါရီလ24ရက်နေ့နဲ့ဇန်နဝါရီလ26ရက်နေ့တို့မှာတောဆင်ရိုင်းနှစ်ကောင်တည်ဆုံးခဲ့လို့တိုင်းဒေသကြီးရဲတပ်ဖွဲ့မှူးရုံးရဲ့မှတ်တမ်းတွေကသိရပါတယ်ဇန်နဝါရီလ24ရက်နေ့ကပသိမ်ခရိုင်ငယ်ဦးကောင်းမြို့မှာတောဆင်ရိုင်းနှစ်ကောင်အသက်ခံရလို့တည်ဆုံးခဲ့ရပြီးဇန်နဝါရီလ26ရက်နေ့မှာလည်းပသိမ်ခရိုင်ငွေဆောင်မြို့မှာတောဆင်ရိုင်းတစ်ကောင်တည်ဆုံးနေတာတွေ့ရှိခဲ့တယ်လို့တိုင်းဒေသကြီးရဲတပ်ဖွဲ့ကဒူရဲမှုကြီးထွန်းရွှေကဒူဝီကိုပြောပါတယ်ငွေကောင်းမြို့မှာတည်ဆုံးနေတဲ့တောဆင်ရိုင်းကတော့အစိလူးများနဲ့ပြစ်ပြီးအသက်ခံရတာခုငွေဆောင်မှာတွေ့တဲ့တည်ဆုံးနေတဲ့ဆင်ကတော့ပြင်ပဒဏ်ရာတော့မရှိဘူးဘာကြောင့်တည်ဆုံးရတဲ့ဆိုတာကိုကျွမ်းကျင်သူတွေနဲ့စစ်ဆေးတာတွေပြစ်လုနေတယ်လို့ဒူရဲမူကြီးထွန်းရွှေကဒူဝီကိုပြောပါတယ်တည်ဆုံးခဲ့တဲ့တောဆင်ရိုင်းဟာဟိုင်းစင်မျိုးစားဖြစ်ပြီးမိုးရွာပါအဆွဲမပါတဲ့အသက်20နဲ့30ကျားရှိနေပြီးတည်ဆုံးရတဲ့အကြောင်းနဲ့ဆင်မျိုးစားကိုသိနိုင်ဖို့မြို့မတစ်လုံးကစင်စရာဝင်တွေနဲ့တက်တော်ဌာနတက်တော်ရဲတပ်ဖွဲ့နဲ့ပူးပေါင်းစစ်ဆေးတာတွေပြုလုပ်သွားမှာဖြစ်တယ်လို့တိုင်းရဲတပ်ဖွဲ့မှုရုံးကသိရပါဗျ။ ARD တိုင်းမှာ2019ခုနှစ်အတွင်းတောဆင်ရိုင်း၄កောင်အသက်ခံရပြီးတောဆင်ရိုင်း၂កောင်ចမ်းပါကြီးမကောင်းလို့ទេဆုံးခဲ့တယ်လို့တိုင်းရဲတပ်ဖွဲ့မှုရုံးရဲ့မှတ်တမ်းတွေကသိရပါဗျခင်ဗျာ။ကမ္ဘာတော်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရနေသူပေါင်းဒီကနေ့ဇန်နဝါရီလ28ရက်နေ့မနေ့ထီ4500ကျော်ထိမြင့်တက်လာနေပြီးတရုတ်နိုင်ငံမှာတည်ဆုံးသူ106ယောက်ထိရှိနေပြီဖြစ်ပါတယ်လို့တရုတ်အစိုးရကပြောပါရယ်စင်ကာပူနိုင်ငံမှာတော့5ယောက်မြောက်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံလူနာတူတွေ့ရှိကြောင်းကျန်းမာရေးဝန်ကြီးဌာနကဇန်နဝါရီလ28ရက်နေ့ညမှာအတည်ပြုလိုက်ပါရယ်နောက်တိုးအနေနဲ့တရုတ်လင်ကာမှာကူးစက်ခံရတဲ့လူနာတူဂျာမနီမှာတူတွေ့ရှိထားပါရယ်မြန်မာနိုင်ငံမှာတော့အခုချိန်ထိကူးစက်ခံရသူမရှိသေးဘူးလို့ဆိုထားပါရယ်ကမ္ဘာတဝန်းမှာကိုရိုနာဗိုင်းရပ်စ်အဆုတ်ရောင်ယောဂါကူးစက်ခံရတဲ့နိုင်ငံပေါင်း15နိုင်ငံလောက်ကိုယောဂါကူးစက်ပြန့်နှံ့နေပါတယ်။ဒီထဲမှာတရုတ်နိုင်ငံမှာအများဆုံးဖြစ်ပြီးလက်တလုံးမှာကူးစက်ခံရသူ4454ဦးရှိနေပြီးထိုင်းက10ဦး၊ဟောင်ကောင်က10ဦး၊မကာအိုက9ဦး၊အမေရိကန်မှာ5ဦး၊ဩစတြေးလျမှာ5ဦး၊စင်ကာပူမှာ5ဦး၊ထိုင်ဝမ်မှာ5ဦး၊မလေးရှား၊တောင်ကိုရီးယားနဲ့ဂျပန်မှာ4ဦးစီ၊ဗီယက်နမ်မှာ2ဦးနဲ့နီပေါ၊ကမ္ဘောဒီးယား၊ကနေဒါတေးလင်ကဂျာမနီတို့မှာတဦးစီကူးဆက်ခံရပါခင်ဗျာ BBC မီဒီယာမြန်မာရုံးကနေ TV အစီအစဉ်အသစ်တစ်ခုအနေနဲ့အလုသမားနဲ့လုသမားအခွင့်အရေးတွေကိုတင်ဆက်ပြသသွားမှာပါရည်ကြည်အစီအစဉ်ဟာအလုသမားအခွင့်အရေးတွေအလုတ်ကိုင်းအခွင့်လန်းအကြောင်းတွေနဲ့ရွှေပြောင်းတော်လာခြင်းဆိုင်ရာတရင်အချက်လက်တွေကိုပညာပေးအနေနဲ့စိတ်ခွန်အားကိုမြှင့်တင်ပေးမဲ့ TV အစီအစဉ်တစ်ခုအနေနဲ့အပတ်စဉ်အင်္ဂါနေ့မှာ DVB ကနေစတင်တင်ဆက်ပြသပေးသွားမှာဖြစ်ပါတယ်ရည်ကြည်အစီအစဉ်ကိုရေဒီယိုအစီအစဉ်ဖြစ်စတင်ထုတ်လွှင့်ခဲ့ပြီးတော့2019ကနေ2019ခုနှစ်အတွင်းပြည်တွင်းပြည်ပရွှေပြောင်းလုပ်ကန်ခြင်းနဲ့သက်ဆိုင်ရာစောင်းရန်ရှောင်းရန်တွေနဲ့အလုံသမားတွေရဲ့အခွင့်အလမ်းတွေကိုမျှဝေပေးတဲ့အစီအစဉ်တစ်ခုအနေနဲ့ထုတ်လုပ်ခဲ့တာဖြစ်ပါတယ် BBC Media Action ကနေမိတ်ဖက် Media တွေဖြစ်တဲ့ DVB Media ပြင်မစ်စီမနဲ့တခြားသော Media တွေနဲ့လည်းပူးပေါင်းပြီးတော့ရည်ကြည်ရုပ်သံအစီအစဉ်ကိုအပတ်စဉ်တိုင်းတင်ဆက်ထုတ်လွှင့်ပြသပေးသွားမှာဖြစ်ပါတယ်ခင်ဗျာ